ိုင်းနိုင်ငံအတွင်းစက်ရုံအလုပ်ရုံနဲ့တိဆောက်ရေးလုပ်ငန်းခွင်တချို့ပြန်လည်လည်ပတ်နေပေမဲ့ပိတ်ရက်များပြီးလောအားကနည်းပါးတာကြောင့်အခုရက်ပိုင်းအတွင်းမှာမြန်မာလူသားအများပြားနေရက်ကိုပြန်လာနေကြတယ်လို့ကြိုးစိုးလက်ခံရေးစင်းတွေအရသိရပါတယ်COVID-19 ကဘာကရောဂါကြောင့်ဆက်ရုံအလုပ်ရုံတွေပိတ်ထားရကနေလက်ရှိမှာစားလို့ရလုပ်ငန်းခွင်နဲ့အလုပ်ရုံဆက်ရုံတချို့ပြန်လည်ဖွင့်လှစ်နေပေမယ့်လောအားကမှမှန်မိမတွေထံမပေးပို့နိုင်တာကြောင့်မိမိနေရက်မှာပဲလောက်ကင်စားတော့ဖို့အပြီးပြန်လာကြသူတွေလည်းပါဝင်ပြီးဩဂုတ်လ9ရက်နေ့က960ဦးဩဂုတ်လ6ရက်နေ့က1044ဦးပြန်လည်ရောက်ရှိခဲ့လို့သိရပါတယ်ပြန်လာဖြစ်တဲ့အကြောင်းရင်းကိုပြန်လာကြသူတွေကအခုလိုပြောပါတယ်အလုပ်လည်းမကောင်းဘူးအဲ့ဒါအဆင်လည်းမပြေဘူးအရင်ကတပတ်ကို3ရက်4ရက်5ရက်အထိပိတ်ရရှိရယ်ကိုတည်းလည်းလုံးဝမရှိတော့ဘူးအဆင်မပြေလို့တဝူမ15ရက်မှ3000လောက်ပဲထွက်တယ်တလောက်အခန်းက900ကျော်ရေကားတော့နည်းနည်းပပပါပဲအဲ့တော့မကြံဘူးတရားကိုတလောက်တော့3ကျော်လောက်ပဲရှင်မကိုက်တော့ဘူးအဲ့ဒါကိုအပြီးပြန်လာတာရန်ကုန်မှာလုံးမယ်လို့စိတ်ဖြစ်ပါတယ်။အဲဆက်ရုံမပိတ်ပါဘူး။ကျွန်တော်တို့ကကျွန်တော်ဒါနှစ်လဲပြီတော့မှာလေ။နှစ်နည်းတော့လို့လာပြီတော့နှစ်လလောက်ပဲလို့။အဲနဲ့အင်းအားလဲခက်ခဲလို့ဆိုတော့ပြန်လာ။ဟိုဆက်ရုံမပိတ်ဘူး။ထိုင်းတော့ပြန်မသွားတော့ဘူး။ဟိုကတော့ခုလုံးလုံးတော့ဘုပ္ပကလာဆိုတော့ဘာလုံးမှမရှိဘူး။ဒီဘက်ကရှိတယ်ပြန်သွားလို့။ဒါပြင်နေရက်ပြန်လာသူတွေထဲမှာကိုဝင်ဆောင်တဲ့ကလေးမိခင်တွေလည်းနေ့စဉ်တရားဝင်ခြင်းပြန်လည်ရောက်ရှိလာနေရလို့သိရပါတယ်။COVID-19 အရေးပေါ်ကာလအဖြစ်ကြေညာပြီးမလ20ရက်နေ့ကစတင်ကဒီကနေ့အထိညရီအမှတ်1ချစ်ချည်ရေးတရားကိုအသွာလာကန့်သက်ပိတ်ထားဆဲဖြစ်ပြီးနေရက်ပြန်တွေကိုလက်ခံဖို့နဲ့ကုန်စည်စည်းစိမ်မှုမပြတ်တောက်စေဖို့အမှတ်1ချစ်ချည်ရေးတရားကိုတော့ခွင့်ပြုထားတာဖြစ်ပါတယ်။ COVID-19 အရေးပေါ်တုံ့ပြန်ထိန်းချုပ်ရေးအတွက်နေရက်ပြန်မြန်မာရွှေပြောင်းလုပ်သားတွေကိုအမှတ်1ချစ်ချည်ရေးတရားကနေကြိုးစားလက်ခံခဲ့တဲ့မလ21ရက်နေ့ကနေဩဂုတ်လ9ရက်နေ့အထိနေရက်ပြန်လာသူအမျိုးသားအမျိုးသမီးစုစုပေါင်း3660ဦးရှိပြီဖြစ်တယ်လို့သိရပါတယ်။